阿老妹，这对明兰别送到到家的鸟眼，明兰伢见卡里吧，过生那边啊，家嘛见到家把子都武装不那么，那空是打卡罗瓦比瓦嘞。路的要哈，跟酒杯缸里不路的不喏，跟酒杯缸里盐都把没水撇来的，盐漏的也都让过盐没漏着，没水撇来的，那这个。楼啊是干样的，给啥的呀？烂漫了的，高了的不能。那都哭啊！别是买收修买给啥的，说姑妈把我啊干酒杯高的不，干高了的不能。哎呀，楼底要干高不楼对，干样炒板也不楼对。股票的给啥的，股楼的给啥的，股油价给啥的，后面不楼对输赢。听到没有啊？股啊，股你别奶奶，股你奶奶不股的，啊，股你别不炒板别不的。炒板奶奶、姑娘奶奶、伯姑的耶，伯姑的耶，没打他也不露露的啵，喏，没打他也不露的。阿拉那边多多一把也要得钱嘛，爸爸。他们买，咱老了不都姑娘买出来了，弟弟家家，咱老年老了没地方。阿拉阿妈都嘛，过年打米的，不露露没有姑娘奶奶，白伯姑姑娘奶奶露，咱老弟弟家家没表奶嘛。他们买，哥哥姑娘奶奶、伯姑的多，哥哥。白布谷的那么地乎，阿里布谷多少彝族比多，高木谷多老兵，阿里布谷的谷，阿谷尼炒板皮，阿罗谷尼炒板皮，阿罗干谷的罗烤的啵，喏，干谷尼羊，谷多老兵了啵，喏，干谷也的羊罗烤的，阿罗干谷也的羊老人那边，阿罗出出家家困难要的，阿罗出出家家给你嘛事业啵，喏，阿罗白罗没有老罗先干谷嘞，白罗老罗先身边嘞是着。对吧？人家开开开开毛不变，乱过来，今朝啊，得老那金楼撇的，白金的楼来说着，南山家的嘛的金楼的，拉比家的嘛的金楼的，阿拉说过古来留宝的，古来留宝的啵，喏，古年的碑的啵，我嘛说白都变，今朝地庙嘛，培养新路着来的，路没路，今年来着，培养路看的路的呀，阿苏的呀叫啥的，阿这时候等到呢，苏的呀叫外婆说过嘛。把这没改掉过喏，哎呀，没改掉，那啥可能输了个，楼那边，反正我楼看俺们来没得有，哎呦，那啥可能输了楼那些嘛，不过啊，把他们生意他们生意就那，哎，比如南溪城里啊，地多嘞，就那没水的住啊不，现在看哎，平阳楼买的嘛，平阳不少不多，为古都八楼一样的了不，啊，一百的不，过来，那时候那时候东那时候楼还挺那不喏，一百的不，本来是楼楼一样的不，啊，那啥可能输了楼楼一样的不？哎呀，今朝都生意太来吧，没那款不成，那等可能当乱来吧没有。为咩呢？今朝乱来吧没？说到个，我们提干股子的也厉害呀，俺楼里的楼的户主，炒板的开股尾巴拿不喏？哎，楼那边楼的户楼的看嘛，碰你了担保松干，干了比多了，这个担保松干没流行啊，过去有不成没乱过喏，没乱到股尾，搞毛要不个？搞毛要到给俺家做了多的担保铺各家没不？对没？各家们说了嘞，各户楼这个时间好嘛？哎呦，哎，六平的楼嘛呗，六平的楼个，酒店的地拉嘞，西亚嘞，就那路西亚路嘛，楼的地超关心，就那路六平楼嘞。哎，现没现在，阿们那人比我们顺了嘞，没现在阿们那人比我们顺了。哎，酒店要建的地嘞不喏？哎呦，建的地嘞对，阿那里头路被完了就比多，就那地个表现嘞就不地亚着。过干的路路撇的不，干高呢，困难里的撇的，啊，过年的背部路出来的细的不，喏，过年的背部出来的细的。阿拉家母路，啊，过天天家嘛路，干过的夜里啊里的苦要变钱了不，喏，阿拉干过的夜里啊个，当年啊十十多个，过个啊过年背部的都的也高木，过完年都啊过年背部的都的高木，当年啊十十多，过个都都是有啊过年。过啊！阿姑，你当个也不得独立的，当不那可惜也不喏。就那路干老个他妈，阿林阿毛阿飘阿妹，喏一斤不斤是吧？帮他了。哎哟，就那路啊，当年阿妈的，过啊，过年该不得独立来洗的。哎，路要过去嘛，他过去也哪里来骗一骗你们？为啥来骗一骗你们？阿拉过啊，过年别个比多少骗多少了不？喏，过啊，过老老在咱们留骗你也不？他看你家了，过啊那边了，阿姑你当个来独立，哎，路里阿来，他苦。骗你的，哎，有没有过年？阿别有膝盖骨的，拄着拄着，阿别，记住不要，
အနည်းဆုံးစံနုစဘူးတစ်လုံးသမင်းစားပုဂံတွေကိုထည့်ရတယ်စံနုစဘူးတစ်လုံးထည့်ရထည့်ပြီးသွားတဲ့အခါကျတော့အဲ့စံပေါ်မှာပတိကိုရှစ်ပုံတရံမျိုးလေးရှစ်ပုံတရံမျိုးလေးဆိုတာဒီလိုမျိုးရှစ်ခဏန်းလေးပေါ့နော်ဒါဆန်နုစဘူထည့်ပြီးသွားတဲ့ကျွန်တော်ကလင်မန်းလေးထဲမှာပတိထည့်တဲ့ဟာလေးကိုကြားမှာပတိကိုရှစ်ပုံတရံမျိုးလေးလောက်ရတယ်အဲ့လိုရှစ်ပုံတရံမျိုးလေးလောက်လိုက်ရင်လောက်လိုက်လို့ရှိရင်ဒါဆန်လင်မန်းထဲမှာပတိဆိုပါစို့အဲဒါအောက်မှာဆန်ပေါ့နော်ပတိကိုရှစ်ပုံတရံမျိုးလေးခွေရတယ်အဲထထိန်ထူးပေါ့နော်မြမအခရာလို့ဆိုထထိန်ထူးမျိုးလေးအဲ့လိုမျိုးလေးခွေရတယ်ဘယ်ဘက်ကထားရမှာလဲဆိုတော့ဒါကမိမိဘက်ကဒီဘက်ဒီဟာဆိုရင်ဒီလိုဒီတိုင်းလေးအဲ့ဒါပဲအဲ့တော့ထထိန်လူပုံစံမျိုးလေးခွေရမယ်နော်ဒီလိုခွေရမယ်အောက်မှာကလင်မန်းလေးတစ်ခုရှိမှာပကံလေးတစ်ခုရှိမှာအဲ့ဒီအထက်မှာဆန်ရှိမှာအဲ့ပေါ်မှာပတိလေးထထိန်လူခွေရမယ်ဒီဘက်အချမ်းကကိုကူညီပေးမှုတဲ့သူတွေအတွက်ဖျောင်းတဲ့တိုင်ထွန်းတယ်ဒီဘက်အချမ်းကကိုကအကူညီတောင်းပူးတဲ့သူတွေအတွက်ဖျောင်းတဲ့တိုင်ထွန်းတယ်အဲ့ဒါကိုကျွန်တော်ကညမှာလှုပ်တယ်အဲ့အလှလေးပေါ့နော်ညမှာလှုပ်တယ်အဲ့တော့အတူချုပ်ပြန်ပြောရင်ဆန်နုစုတစ်လုံးလောက်ကိုလင်မန်းနဲ့ထည့်လိုက်ဒါမှမဟုတ်ကျွေပကံနဲ့ထည့်လိုက်မိမိရဲ့ပတိစိတ်တဲ့ပတိကိုထထိန်လူပုံလေးခွေလိုက်ဆိုပြီးအဲ့ပုံမှာတင်တင်ပြီးတော့ဒီအဝမ်းလေးထဲမှာစီမီကွက်ခေးနှစ်ခုထည့်တယ်တစ်ဖက်မှာဖျောင်းနေတိုင်းထွန်းတယ်တစ်ဖက်မှာဖျောင်းနေတိုင်းထွန်းတယ်အဲ့လိုဖျောင်းနေတိုင်းထွန်းတဲ့ခါလေးရောက်တော့ဖျောင်းနေတိုင်းထွန်းလိုက်တဲ့ခါမှာတန်တရားအဆက်ဆက်တပိတော်မှတပိတော်အကူညီခဲ့ဘူးသောသူတို့အားလုံးအေးကောင်းမှုအလင်းတက်တန်တရားအဆက်ဆက်တပိတော်ကကူညီပေးကြရဘူးသောသူတို့ကောင်းမှုအလင်းတက်အဲ့အလင်းနိုင်တိုင်းထွန်းလိုက်တယ်ထွန်းလိုက်ပြီးတော့ဒီစံစည်းရရေတွက်လို့မရသောအနန္တပဲရေတွက်လို့မရသောအနန္တကျေစုရှိခဲ့ဘူးသောတပိတော်ကကျေစုပြုခဲ့ရဘူးသောပုဂ္ဂိုလ်တို့အပေါ်တွင်တပိတော်သည်ကာယကံမှုဝစီကံမှုမနောကံမှုအပြစ်တို့ရှိခဲ့လျင်တပိတော်အားထိုအပြစ်တို့သည်ကျေပျောက်ရပါစေသောတပိတော်အပေါ်၌ထိုသူတို့သည်လည်းအပြစ်ရှိခဲ့လျင်ထိုအပြစ်တို့သည်တပိတော်ဘက်မှကျေးပါသည်ဖျားဆိုလိုချင်တာအဲ့တန်တရာတို့ပတ်သက်ခဲ့တဲ့ကုညီတဲ့သူတွေရောကိုကကုညီခဲ့မှုတဲ့သူတွေရောအပေါ်မှာကိုကအပြစ်ရှိရင်လည်းပပျောက်ပါလေသူတို့ကကိုယ့်ဘောမှာအပြစ်ရှိနေကြရင်လည်းပပျောက်ပါလေဤအပြစ်တို့ခြေပပျောက်ပြီးပပျောက်ချမ်းသာခြင်းနဲ့အတူဤဆွမ်းဆန်စိမ့်အားဆွမ်းချက်ကတ်လူ၍မြတ်စွာဘုရားရှင်အားအာယုဆုံးကတ်ခြင်းဖြင့်တပိတော်အားဤကုညီပေးကြရဘူးသောသူတို့သည်လည်းယခုမျက်မှောက်ဘဝတွင်တိသာထင်လင်းစွာထိုကုညီခြင်းအကျိုးကိုရပါစေတပိတော်အားအကူညီပေးကြရသောသူတို့အတွက်ဤတို့ပူဇော်လှူဒါန်းခြင်းကြောင့်တပိတော်သည်လည်းကောင်းသောအကျိုးအနုဘော်ကိုယခုပြန်၍ရပါစေပေါ့နော်အဲ့လိုမျိုးဆူတောင်းပြီးတော့အဲ့ဆွမ်းဆန်လေးပေါ်မှာဖြောင်းနိုင်လေးညကြထွန်းလာလိုက်တယ်မနဲ့ရောက်ပြီဆိုရင်တော့အဲ့ဆွမ်းကိုစောစောလေးထားပြီးအောင်ဆုံးချက်တယ်ကျွန်တော်ကတော့ယာကုကြိုတယ်ဆံပြုတ်လုပလိုက်တယ်ပေါ့နော်ဆံပြုတ်လိုက်တယ်အဲ့လိုပြုတ်လိုက်ပြီးတော့ညဆွာဘုရားရှင်တို့ကျွန်တော်ဓာခိုင်မှာရှိတဲ့အဘဘိုးမင်းကောင်းတို့နော်အဘဘိုးဘိုးအောင်တို့ပြီးတော့ဝတုံးတရေနမင်းတို့ရုပ်ွယ်စိုးတို့စသည်အားဖြင့်ပေါ့နော်ပဋ္ဌာန်းဆက်ပုဂ္ဂိုလ်လေးတို့ဆိုတာအားလုံးကိုမနဲ့ရောက်ဘူးဆိုရင်ကတ်လိုက်တယ်ကပ်ပြီးညတော့ကအဲ့ဒီအဋိဌံတင်ထားတဲ့ပတိပေါ့နော်အဲ့ပတိနဲ့ဂုံတော်၉ပါးဣတိပိသောဘဂဝါနံဗုဒ္ဓောဘဂဝါအဲ့ဂုံတော်၉ပါးပတိတစ်ပိုက်ရအောင်စိတ်လိုက်တယ်စိတ်ပြီးသွားရင်ယနေ့ရာဟုဇွန်ကတ်တော်ကုသိုလ်အားတန်တရာဆက်ဆက်တွင်တပိတော်ကကုညီခဲ့သောပုဂ္ဂိုလ်များသည်လည်းရပါကုသိုလ်ရပါစေတပိတော်ကအကူညီပေးကြသောသူတို့သည်လည်းကုသိုလ်ရပါစေဆိုအများပေးဝေလိုက်တယ်အဲ့ဒါပြီးရင်ဤကဲ့သို့နော်ဤကဲ့သို့ကုညီခဲ့မှုသောကုညီပေးကြမှုသောပုဂ္ဂိုလ်တို့အတွက်ကောင်းမှုလုပ်ရသောကြောင့်တပိတော်ယခုမျက်မှောက်၌ကြုံသောမြည်သည့်အခက်ခဲမဆိုမြည်သည့်ကိစ္စကိုမဆိုထူးခြားတိုက်ဆိုင်သောဖြင့်ကူညီနိုင်သောသူကူညီပေးမည်သူအထောက်ပံ့ပေးမည်သူတို့သည်အမှန်မဟုတ်ချတပိတော်အနိနာရောက်ပါစေသားလို့ဆုတောင်းတယ်တလားလုံးတော့နှစ်ကြိမ်မဲ့လို့ရတာအတူချုပ်ပြန်ပြောရင်တန်တရာတို့ကကိုကူညီပေးခဲ့ဘူးတဲ့သူကိုကိုကူညီပေးခဲ့ဘူးတဲ့သူတွေကိုကိုကဝန်ချတဲ့တောင်းပန်တယ်ပြီးရင်သူတို့တို့ဆံပေါ်မှာမီးထုံးပြီးညကြဖျားရှိခိုးတယ်မနေ့ကျရင်အဲ့ဆံကိုယာကုကြိုတယ်ကြိုးပြီးသွားရင်အဲ့ဆံပေါ်မှာတင်းထားတဲ့ပတိလေးနဲ့ပတိတပတ်စိတ်အဲ့တော့အဲ့ဒီပတိစိတ်တဲ့ပတိတပတ်စိတ်လိုက်တဲ့ပတိရဲ့သင်္ကေတမှာအဲ့လိုဒီလိုခဏန်းလေးကိုကြတော့ကျွန်တော်တို့ဂံမီယမှာဘာခဏန်းလို့ပြောလဲဆိုတော့ infinity ပေါ့နော်အနန္တလို့ပြောတယ်အဲ့ဒီပတိလေးအိုက်တိုင်းလေးထားလိုက်တာအနန္တပဲအနန္တရဲ့တကူသင်္ကေတအနန္တဆိုတဲ့အဓိပ္ပာယ်အနန္တရဲ့စွမ်းအားပဲအဲ့တော့ဒီပတိလေးကိုအဲ့လိုထားလိုက်တဲ့သင်္ကေတဟာအနန္တတစိတ်ကိုအားပြုတယ်ဒါကြောင့်မလို့ကိုလုံးတဲ့ကိစ္စတွေဟာအနန္တတကူစွမ်းအားအနန္တနဲ့ပတ်သက်ခြင်းလေးပဲရတယ်အနန္တဘောနော်အနန္တဘောကများစွာကကိုကူညီပေးခဲ့မှုတဲ့သူတွေကိုကကူညီပေးခဲ့မှုတဲ့သူတွေရဲ့အထောက်အပံ့မေတ္တာတတ်ကိုရစေတဲ့ကုသိုလ်ဖြစ်တယ်ဘောနော်အဲ့တော့ကျွန်တော်မိတ်ဆွေများ
阿龙那边孙权干家了呗，阿龙那边辅佐家了呗，培养了西库家了呗，本地那谁家了呗？大兵们，得老得精了，得精没？得老得精了，拉咱不干的精，知道不？喏，拉咱不干的精，比如，这边拉走不干的精，还有没有？阿超办送了可了不？阿里干人不完嘛？别给家里边种种种，古买路来古跑要来了，古不嘛是话都别，两多人呢，毛多生意别多人说。哎，摩托车个边部路都没生个，你那地要个要了。啊，现在看到说摩托车个边的啊，地方店偏南嘛，不偏不路不喏。哎，我这看你干了嘛没有？两嘛哈，我去了多少米了？干了，没洗了。他们地要个没洗别的路，空了空玻璃路多吧不喏。哎，我这看你过年那边，我这边在哪路？酒店哪路？我嘛说的，明年嘛讲了，哦，两百，哦，中啊，不像设定了啊，设定八路嘛，没有，咱们过了六波了，表姐哪个？哎，你送干的，雅虎送干的，喏，他们三表干的，给啥个？阿龙出家撇的，三六十五的楼呢，得下楼级吧？阿龙出家吧，喏，阿龙姑娘不理他嘞，因为那里说啦，对了嘛，你为啥要搞我嘛？对他嘞，阿是定给他哩，阿达了喏，对了，那不得干不？阿是搞我定给他哩，阿那我就那路别人定给他来钱嘛，阿是哈哩啊，因为那里呗，话不喏，啥家伙啦，算啊，哪吒算啊呗，阿是定给他，因为那里呗，姑娘就那不理我楼家嘞。定给他阿里 infinity， 阿里 infinity 说的，啥家伙来？什么？啥家伙来？定给他，啊，什么啥没洗到？把我算啊！哎天嘛，那苦差他比我，就那路啊，阿拉好路的。阿拉第一讲一下个，弟弟参加个个那那，李老一些些年来来表表阿路，谢白嘛没表个呀。他为咩？就那阿路表来路，路的路的呀。现在看都到了初三了喏，啊，到过初三了，不六初三了，小阿路的阿个，就那阿拉六开那边，听话嘛。六开那看来要要个，就那边阿的。阿拉留着嘞，啊，今朝暖和，补体下嘞，暖和补体来着，暖和补体对胃不好，咱们边嘞，哎，补体嘞，哎，别在前面，暖和今朝阿在咱哥们南方说的那些嘛，第三是要问的，我说水果比边上的多着，暖和对多少个边，表姐那边，第三那边表表，六边表表是着，今朝那把这边，哎，你从干的留着，你那嘞，弄土家嘞，哎着，都就边表人，今朝都。送家家嘞，把家家，大伯们，阿里送，阿里领的，阿里不离谁的阿龙，因为那地呗，哦，阿娘家是家伙啦呗，哦，当年阿白钱侬阿妈没地嘞，独立一段，就那路啊，哎，送，哎，送我们每天出米哟，哎，送些个的，第三岁的时候嘞，因为那地呗，本来事业做一段路没有，第不离耶，因为那地是谁家嘞，是家伙啦，等于讲本来事业没得，阿路喂，阿里送。阿公侬吃表啥到个，嘛 AM 一大路嘞啥，哎，雅虎酒杯，哎，三秒表杯到杯端。我嘛，今嘛一年不得了嘞，头半夜嘞，就那所以，啊，第三年到前来打了所以，哎，今年不得了，六条个，阿俩不喏，兰州那边，哎呦，兰州嘞，我嘛现在那说一个，我以为嘛，过年我说的六条是，现在嘛，就那阿俩的第三，哎，三步就那对的，但白马为啥嘞没丢些东西的嘞？啊，多两步那边，我们这样带上那我表表，喏，哎，那没有呗，那个人家心里的苦说嘞，白嘛下外面啊，哦，就那说的高飞片的，谁的样嘞，拱背你了。对没？哎，谁不也不露的？我去比他，就那尼姑路看那克里的哇，这个啥米样的表？哎，谁就那米样当红油的，知道不？哎，有没有不？喏，过嘛，这个路外来的看见，过年的路、头半年的路、过年背的路、上面背的路的稀烂。啊，就那没说的嘛嘞，白路外撇撇，给啥娃娃叫牛肉呢嘛？这拍拍个过年背了那一步，喏，高脚背了那一步稀的。啊，过表表的也的哈，也的那面东包嘞，乌菜叉嘞。比到了，这个来了的，那个一般来没去，阿公家来没去。过谁个？那不对，我当年阿龙啊，过年个来对的，苗一起也说用钱啊嘛。那不呢？我当年阿龙啊，我过年毕业对的，苗一起，我话处处嘛喏，六片来，七片来，苗片来，姜片来，这都苗当年阿婆话处处嘛。我个过年毕业对的是的，我过年毕业对的是的，哎，六年阿别有钱对，阿别难找来是的。但像多少来困了吧了，衣着搞到了，过来哎，别的阿龙事业对的，阿龙接不来比。阿拉比了嘛，哎，连来你嘞，哎，不过的阿龙的，不要捕捉来的，哎，做那种吃比较嘞，不要松开，哎，有些搞木片嘞，搞来的，这一枪真正的那六级吧，阿龙算嘛嘞，喏，就那啥子压力的细的，不要看看我们这过年的六细的，南阳里的苦，各个个的端来呢，说他嘛，哎，孤独的苦也讨不完的，免一洗白，喏，跟人家就那表表了，多少里那些人家撇多皮，得的得干压力呢嘞，就那表表皮皮，就那没睡眠。喏，你讲也大，我明明听得着也讲，你讲也大吧呗？你讲也大，明明听得着也嘛？喏，阿弟，当年啊，说说过年别到多多转，过完过年别给阿到多多转，多多转，阿领的春运送个钱呢，都
ောကိုပါကိုတရားရှင်လုံးပရိနဲ့ပရိတပတ်စိတ်ကြည်လိုက်ပါနော်အနန္တအထောက်အပံ့ကျေးဇူးတွေရပါလိမ့်မယ်ဆိုတဲ့အကြောင်းဒီနေ့ညရှည်ရှည်လင်းလင်းရရရလက်ဆောင်စကားပါလိုက်ရပါတယ်နော်အားလုံးကျမ်းမှချမ်းသာကြပါစီဗျာကူညီထောက်ပံ့ပေးတဲ့သူတွေအမြဲတမ်းရှိနေပါစေလို့တိုက်တွန်းလိုက်ရပါတယ်နော်စွတ်တောင်းမြတ်တာပို့ပါ